မှန်တမ်းပြောရအောင်เนาะဒီအနုပညာအခုလုံးတယ်ဆိုရင်စီးပွားရေးတစ်ခုကတော့ရှိရတော့မှာပေါ့เนาะဟိုအရင်လိုဒီအနုပညာတစ်ခုရဲ့ ਨੇ စားလို့မရတော့ဘူးဒါကတော့အားလုံးလိုအခက်ခဲဖြစ်တယ်ဆိုတာသိကြပါတယ်ကိုရဲ့ဟိုကုန်သင်းလုံးလေးသာတက်လာတယ်ကျွန်တော်တို့အနုပညာကြီးကလုံးဝတက်မလာပါဘူးဟိုတခါလေဆိုရင်ခင်မင်မှုနဲ့ပေါ့เนาะလုပ်ပေးပါကူညီပေးပါဆိုရင်အရင်အနုပညာကြီးတဲ့တောင်မှလဲတဲ့အနုပညာကြီး ਨੇ ကူညီခဲ့ရတယ်ရှိပါတယ်တီတီပေးတဲ့အင်ဂျင်နဲ့လှုပ်ရှားခဲ့ရအကားပေါင်းများကြီးပဲတကယ်ကွန်ပျူတာဦးကတော့ကျေးဇူးတကယ်တင်ပါတယ်လို့ခုမီဒီယာအသင်းပြောတာပါကော့ဘုံကြီးပြောတာပဲကိုလည်းကိုပါတကူအပိုင်းတွေလည်းရှိပါတယ်ဒါပေမဲ့တီတီဟာလေကြတော့အမှန်တမ်းပြောရင်မင်းသားဝတ်တာလို့လောက်နေပြလာတယ်ဟောတသဲလုံးပါမိုင်းဆိုးရဲ့ဟိုချန်လုံးသမားပေါ့နော်ချန်လုံးသမားရဲ့ဟို LGBT ချန်လုံးသမားပေါ့ဟာတာအနေနဲ့ပါဝင်ထားပါတယ်နော်ဆရာနဲ့ကတော့ရိုင်းရိုင်းပြောရလေဟိုစိတ်ဟိုပါစိတ်ကိုရေမောအောင်ရိုင်းရအတွက်ကိုယ်ရိုင်းနေစဉ်ရောရိုက်ပြီးတဲ့အချိန်မှာရောဟိုတကယ်ကိုရင်ထဲကဘောကအမောပြေးနေပါတယ်ဟိုဟာတာကရိုင်းရအတွက်လည်းပြီးသူတွေအမောပြေးမယ်ဆိုရင်ကျွန်တော်တို့ကြိုးစားကြိုးနှက်ပါတယ်ဟုတ်မိုင်းဆိုးကလေရိုင်းချစ်ဖို့ကောင်းတယ်ရိုင်းချစ်ဖို့ကောင်းတယ်ဆိုတာအရင်ထဲကလေးစားရတယ်တုံးဆောင်မှာဟိုတုံးဆောင်နေတဲ့အချိန်မှာလည်းဟဲ့ဟိုဘောကလေးလို့ဒီကလို့တင်လည်းပြပါတယ်လက်တွဲခေါ်ယူရဲရိုင်းချစ်ဖို့လည်းကောင်းတယ်ဟုတ်ရွှေမုံလည်းခဏခဏစုံတော့လေဟိုကောင်းပါရဲ့သူလည်းဟိုဇက်ဆင်းပေါ်မှာကားလည်းကြိုးစားတယ်ကားလည်းပျော်တတ်တယ်သူဆိုဟုတ်ခင်မိုးလည်းကောင်းပါလေဟုတ်အမတ်တရားတွေအများကြီးပါဟုတ်ရှိပါတယ်ဟုတ်ဟိုတောင်ဝင်လည်းပိုကြည့်လာသလိုခံစားရတာပေါ့နော်ဟိုရင်ရတဲ့ပိုပြီးတော့လေလူပို့တိလာတဲ့အတွက်ဟိုပို့ပြက်ပြက်လုံးလို့တော့မရတော့ဘူးကာရီတာတစ်ခုဆိုလည်းတစ်ခုပေးရဲ့ပေါ်မှာပြင်းနဲ့တကယ်ကြိုးစားမှပရိသတ်ကလည်းအတိမတ်ပြူမယ်ဆက်လက်ပြီးတော့လည်းရေရှည်တည်တတ်မယ်လို့ပဲမြင်ပါတယ်အရင်လိုလေဟိုခတ်ဟိုပေါ်ပါပါလေးလုံးလို့မရတော့ဘူးဘာလို့ဆိုတော့တယောက်ဆောင်အစ်တရားလည်းအများကြီးပေါ်လာတဲ့အချိန်မှာကိုယ်ရည်လည်းဆက်ပြီးတော့အလုံးလုံးခွင့်ရအောင်ဆက်ပြီးစူးစမ်းနေမှရမယ်လို့ပဲမြင်ပါတယ်ဟုတ်ရမယ်ရေးလေးမှပါတယ်ဟုတ်ရေးလေးမှပါပါတယ်ဟုတ်ပြောလို့ရအောင်ရေးလေးမှဆက်ပြီးဆိုင်နေဆက်ဆိုင်လို့ရှိပြီးတော့ဆက်နာဖမ်းတဲ့အချိန်ရှိတယ်ဝမ်းသာပါလေကိုအကိုကြီးလိုချစ်ရတဲ့လူတွေဆိုတော့သူစီးပွားရေးအဆင်ပြေရယ်ဆိုပိုဝမ်းသာတာပေါ့ဟုတ်အဲ့တော့သူဆိုင်မှာတော့ရောက်ပြတ်ပါတယ်ဟုတ်ဟိုရောက်ပြတ်တဲ့ဆိုင်လည်းရောက်ပြတ်တယ်ဟိုကိုအားနေရဆိုရင်တော့ဒီပြိုးကြီးတက်ပေပေါင်းဆိုတက်ဖြစ်ပေပါတယ်ဟိုတော့တောင်းကလာဘုံပွဲအဲတချင်းတော့လည်းဆိုပေးခဲ့ဟုတ်အမှန်တမ်းပြောရအောင်เนาะဒီအနုပညာအခုလုံးတယ်ဆိုရင်စီးပွားရေးတစ်ခုကတော့ရှိရတော့မှာပေါ့เนาะဟိုအရင်လိုဒီအနုပညာတစ်ခုရဲ့ ਨੇ စားလို့မရတော့ဘူးဒါကတော့အားလုံးလိုအခက်ခဲဖြစ်တယ်ဆိုတော့သိကြပါရဲ့ကိုရဲ့ဟိုအော်နောက်က background တစ်ခုလောက်ရှိမှစီးပွားရေးတစ်ခုရှိမှဒီလောက်ကိုလည်းစိတ်ဖြောင်းဖြောင်းနဲ့လုတ်ခွင့်ရမှာပေါ့နော်အဲ့အတွက်စီးပွားရေးလည်းလုတ်ဖို့အစီအစဉ်ရှိပါတယ်ဒါပေမဲ့မလုတ်ရမလဲဆိုတော့အခုချိန်မှာဟိုမိဘရင်းနဲ့လည်းတိုင်ပင်နေတယ်ကိုကိုယ်တိုင်လည်းစဉ်းစားချိန်မလို့ထုတ်တော့မပြောသေးပါဘူးနော်ဟုတ်ကဲ့အမှန်တမ်းပြောရရင်အရင်ငားတဲ့ကိုဟိုကုန်သင်းလုံးလေးသာတက်လာတယ်ကျွန်တော်တို့အလူပညာကြီးကလုံးဝတက်မလာပါဘူးဟိုတခါလေဆိုရင်ခင်မင်မှုနဲ့ပေါ့နော်လုပ်ပေးပါကူညီပေးပါဆိုရင်အရင်အလူပညာကြီးတဲ့တောင်မှလဲတဲ့အလူပညာကြီးနဲ့ကူညီခဲ့ရတယ်ရှိပါတယ်အရင်ကြီးနဲတဲ့ဆိုရင်တော့ကိုယ်နဲ့တိတ်မခင်ဘူးဆိုရင်တော့ဟိုအာနာနာနယ်ပဲပေါ့နော်ညင်လိုက်ခါရည်လည်းရှိပါတယ်ဘာလို့ဆိုတော့ဟိုကိုယ်ရဲ့လှုပ်လာတာကြာပြီလေဟိုကိုယ်လည်းသွားရလာရဆိုရင်ကားမရှိဘူးတက္ကစီကားကြီးကုန်တယ်မိုးမိုးကြီးကုန်တယ်သူပေးတဲ့ဟာလေးကအမောင်လေးကတော်တော်ကိုနည်းနေဆိုရင်တော့တော်တော်ကိုနည်းရင်တော့ညင်လိုက်ပါတယ်ဟိုကိုအတွက်ဟိုတော်တော်ဟိုတော်တော်ကိုမှာပါဟိုကိုကညင်အဲ့လိုကြီးငွေလည်းမက်ပြီးတော့ရိုက်နေတာလည်းမဟုတ်ဘူးလေဒါပေမဲ့ဖြစ်နိုင်တဲ့ဟာလေးတော့ပေးကြပါဖြစ်နိုင်တဲ့ဇီတိတော့ပေးကြပါအားမှာလည်းကျွန်တော်တို့ကဆက်ပြီးတော့လုံးလုံးနိုင်မှာဖြစ်ပါတယ်အာလူပညာကြီးကတော့အဲ့လိုပေါ့ကိုကတော့အကုန်ကြီးတော့ကိုခံပြီးတော့အရန်ကြီးကုန်အောင်တော့မတုံးပါတော့ဒါပေမဲ့၃ပုံ၂ပုံလောက်ဒီကုံအောင်ရိုက်ခဲ့တဲ့ကားကြီးလည်းရှိပါတယ်။ဘာလို့ဆိုတော့ဟိုအဝစားရည်ဆိုလဲအမှန်တမ်းပြောရရင်ကိုကကံကောင်းတာတကူကအဲ့လိုပေါ့နော်။ဟိုကို့မှာအပိုင်းနေရှိသလိုကို့တကယ်လို့လိုအပ်ရည်လည်းအမှန်တမ်းပြောတွားပြီးတော့ငားမဲ့လူတွေကအဆင်သင့်ရှိတယ်။အဲ့တော့လည်းအဝစားဆိုရင်တိတ်ပြီးတော့မကုံဘူးပေါ့နော်။ဝစားဖို့တော့တိတ်ပြီးတော့ခေါင်းနဲ့ထည့်ကြမလို့။ဒါပေမဲ့အဲ့လိုတွားရည်လာရင်းနဲ့မိုးတွေကတော့ကုံပါတယ်။ရာဥပါတယ်ဟုတ်ဟုတ်အရန်ချစ်တဲ့တီတီပေါ့နော်ကိုပြေတီဦးကိုပြေတီဦးဆိုရင်ဇဘိုးဆိုင်ဇဘိုးလေးပေါ့ကျွန်တော်တို့ဇဘိုးလေးပေါ့နော်အိမ်လာခဲ့သူ့ရဲ့ဟိုဟာလေကိုကန်ရေကူးကန်လည်းအိမ်သွားတယ်နဲရရေမဟုတ်တစ်ထက်ကြီးကြီးချလာချပြီးတော့တခါပဲဝတ်လာတခါပဲဝတ်ထားပြီးဘယ်ကားမှဝတ်ထားရဲဆိုပြီးတော့ဒီမှာကားလေးတော့စာလေးနဲ့လေဟိုမှာအနိုင်မဲ့ကားအဲ့လိုလေးထိုးတာ
ခါပဲဝတ်ထားသူကမမှန်မိမှာဆိုတော့ဘယ်မှာဝတ်ထားလဲဘယ်မှာဝတ်ထားလဲတခါပဲဝတ်ထားတာတွေတစ်ထက်ကြီးပေးရသူပေးရတွေ့မဟုတ်ဘူးကိုရဲ့အတွက်ကြောင့်အရန်ကြီးအတုံးဝင်တယ်လေတကယ်သူ brand နေလဲပါလို့သူဟို style တွေနေ design တိုင်းလဲချုပ်တာလဲပါတယ်ကိုတော့တထေးကန်းနေသူအရန်အတုံးဝင်တာတီတီပေးတဲ့အင်ဂျင်နဲ့လှုပ်ရှားခဲ့တာအကားပေါင်းများကြီးပဲတကယ်ကွန်ပျူတာဦးကတော့ကျေးဇူးတကယ်တင်ပါတယ်လို့ခုမီဒီယာအသင်းပြောတာပါအာကိုကတော့ဂျိန်ဝန်ကာဟုတ်ဂျိန်ဂျိန်ခါခါဝတ်တယ်ဟောကားလေးတွေချာယူဝတ်တာပေါ့နော်ဟုတ်ပြောတယ်ကိုကတော့မချက်ဘူးမချက်ဘူးတော့လေအားလှလိုက်လားတီတီပေးထားတာလေကိုကဘုံယူပြီးပြောတာပဲကိုလည်းကိုပါတဲ့ကိုအပိုင်းနေလည်းရှိပါတယ်ဒါပေမဲ့တီတီဟာလေးကြတော့အမှန်တမ်းပြောရင်မင်းသားဝတ်တာလို့လားမသိလားတယ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်တချို့ရေဆိုအပြင်မှာဝယ်လို့မရဘူးလေဒီဇိုင်နာနဲ့ချုပ်တာတွေဟာကြီးတော့ကြီးလိုက်တာနဲ့ပေါ့ကွဲထွားတာလေအဲ့တော့ကျေးဇူးရမ်းတင်ပါတယ်ဟုတ်ဟုတ်လက်တော့အခုဟို MRT ဖိုးနဲ့ဟိုရိုက်ဖို့အဖေခန်းနေရပါတော့ရိုက်ဖို့ပြောထားရှိပါတယ်ဟိုသူတို့ဘက်ကလည်း confirm တော့ဖြစ်ပြီဒါပေမဲ့ရကူရဲ့ရက်ကိုပြန်မပြောသေးပါဘူးဟုတ်ရှိပါတယ်ဟုတ်ဟုတ်ကဲ့အဆောင်နေဟုတ်ဟုတ်ပရိသတ်ကြီးကတော့ဟိုဒီမီဒီယာကွင်းရလဲအများကြီးတင်ပေးနေတဲ့အတွက်ရင်းနှီးနေပြီလို့ထင်ပါတယ်ဆက်ပြီးတော့လဲအားပေးကြပါဘူးကျွန်တော်ပရိသတ်အားပေးမှာဆက်ပြီးတော့ဟိုအားရရှိပြီဆက်လက်ရိုက်ကူးနိုင်မှာပါအဲ့တော့ချစ်ခင်ကြတဲ့ပရိသတ်တွေလည်းကျမကြီးကိုလည်းဂရုစိုက်ကြပါစီပွားဥစ္စာလက်လက်ပါလေတိုးတက်ကြပါစေကျွန်တော်တို့ဒီတက်တဲ့လောက်ကားကြီးကလည်း28ရက်နေ့မှာရုံတင်မှာပါကျွန်တော်ဆရာဒါရိုက်တာကျော်တော်လေးနဲ့တကွတစ်ဖွဲ့သားလုံးကစူးစမ်းထားကြပါတယ်ဒါရောက်ပြီးအားပေးလဲကြပါဦးလို့ဖိတ်ခေါ်ပါတယ်ခင်ဗျာ